ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်23ရက်6လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအကြာမြင့်ရှိသူနှင့်မရှိသူတို့ဝေဒနာကိုသုံးသပ်ပုံတရားတော်ဗရမရေကန္တကုမာတဲ့ဝေဒနာသုံးမျိုးရှိတယ်လို့မှတ်ထားရအောင်ဗရမရေကန္တကုမာဝေဒနာသုံးမျိုးရှိတယ်ဆင်းရဲတဲ့ဝေဒနာတစ်မျိုး၊ဆံတာတဲ့ဝေဒနာကတစ်မျိုး။နော်။ဆံတာဆင်းရဲ။မဟုတ်ဘဲနဲ့အလတ်စားဝေဒနာကတစ်မျိုးလို့ဝေဒနာသုံးမျိုးရှိတယ်လို့မှတ်ထားရအောင်နော်။ဝေဒနာသုံးမျိုးကတော့ပြန်ဒီဓမ္မတွေမှာတဲ့။တစ်ခုမရှိတစ်ခုရှိရမယ်လို့မှတ်ထားရအောင်ဝေဒနာရဲ့အရမ်းမှာသဏ္ဍာန်၌သံဃာရဲ့ဝေဒနာတစ်မျိုးရှိနော်ဆင်းရဲတဲ့ဝေဒနာတစ်မျိုးရှိသံဃာဆင်းရဲမဟုတ်တဲ့ဝေဒနာအလတ်သောဝေဒနာတစ်မျိုးရှိဒါကြောင့်ဒီကရမရဲ့ခန္ဓာကိုယ်ကိုဝေဒနာခန္ဓာလို့ခေါ်လိုက်ဝေဒနာခန္ဓာလို့ခေါ်လိုက်ခြင်းဒီဝေဒနာသုံးမျိုးတစ်ခုကိုရှိနေလို့ဝေဒနာခံတာလို့ခေါ်လိုက်ပါဝေဒနာသုံးမျိုးတစ်ခုရှိနေလို့ဝေဒနာခံတာလို့ခေါ်တယ်လို့ပတ်ထားကြပါဒီနေ့ဝေဒနာဝိသပြောနေတယ်လို့မှတ်ရမယ်အဲ့ဒါဝေဒနာသုံးမျိုးရှိနေတော့ဘယ်ရှင်းမဝေဒနာမကံဘူးဆိုတော့ဥစ္စာကိုယ့်အကူမှတ်ထားကြပါဘယ်ခြင်းဝေဒနာကံတို့မင်းမနစ်ပြကြဘယ်ခြင်းမဝေဒနာမကံတခါတည်းသာဆင်းရဲဝေဒနာဖြစ်တခါတည်းကလည်းဆံတာတဲ့ဝေဒနာဖြစ်တခါတည်းကလည်းဆင်းရဲဆံတာဆင်းရဲမပါတဲ့ဥပက္ခဝေဒနာဆိုတာဖြစ်နေတယ်လို့မှတ်ရအောင်အဲဒါကြောင့်ဒီဝေဒနာတွေကိုဘယ်ဆိုင်ကြည့်လိုက်ကြည့်လိုက်တဘာဘာညာနဲ့ကြည့်လိုက်တဲ့ပုဂ္ဂိုလ်မှာတွေ့ရမယ်တွေ့တဲ့အခါကျလို့ရှိရင်ဖြင့်အော်ဝေဒနာခန္ဓာပဲလို့ဒီခန္ဓာကိုယ်ကြီးကိုသိခါရမယ်ဘာကြောင့်လဲဆိုတော့ဘယ်ဆိုင်ညာနဲ့ဉာဏ်ဆိုကြည့်ကြည့်ဝေဒနာခန္ဓာမတွေ့တဲ့အချိန်တော့မရှိပါဘူးဒါကြောင့်မဂ္ဂတုမဂ္ဂသိနုကဝေဒနာကြံနေတဲ့အခါမရှိဘူးလို့သုံးလက်ချက်ချောက်ဒီဝေဒနာရဲ့အကုန်ကင်းရင်နိဗ္ဗာန်လို့မှတ်သမ်းဒီဝေဒနာရဲ့အကုန်ကင်းရင်ဘာခေါ်ရနိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာဝေဒနာမရှိတာကိုဆိုသည်လို့မှတ်သမ်းအဲ့တော့ဒီဝေဒနာကြီးဘယ်ချိန်ညာနဲ့ကြည့်လိုက်ကြည့်လိုက်တစ်ခုခုတွေ့ခဲ့တော့ဒီဘက်ကပါငြင်းငြလုံးရပြီလို့မှတ်ရမယ်ဝေဒနာမတူသေးပါဘူးဆိုလို့ရှိရင်ငြင်းငြလုံးမရသေးလို့ပဲဘာကြောင့်တို့ဒီခုငြင်းရှိနေတဲ့ဥစ္စာကိုရှိတာမသိလို့ပဲလို့မဆိုရဘူးအဲဒါကြောင့်ဝေဒနာသုံးမျိုးများရန်ဒီခုခုရှိနေတာကိုညာနဲ့ကြည့်လိုက်လို့ရှိရင်တွေ့ရအဲဒါကိုဝေဒနာသုံးမျိုးရတော့ဘုသူဉာဏ်မှလည်းရှိကြပဲအကျဉ်းနဲ့မရှိတဲ့ပုဂ္ဂိုလ်လည်းဝေဒနာသုံးမျိုးရှိတာအကျဉ်းနဲ့ရှိတဲ့ပုဂ္ဂိုလ်မှလည်းဝေဒနာသုံးမျိုးရှိတာပဲရှိတာကတော့ထူးလေးရဲ့ဒါကအကျဉ်းနဲ့ရှိတဲ့ပုဂ္ဂိုလ်မှလည်းဝေဒနာသုံးမျိုးခံကြရပဲအကျဉ်းနဲ့မရှိတဲ့ပုဂ္ဂိုလ်မှလည်းဝေဒနာသုံးမျိုးခံကြရပဲလို့မှတ်ရမယ်နော်အဲ့တော့ငါးပါးကချက်အကျဉ်းနဲ့မရှိတဲ့ပုဂ္ဂိုလ်ကဝေဒနာသုံးမျိုးဟာသင်္ခါဟောတာလို့အမြဲတမ်းရှိနေတာပဲဝေဒနာသုံးမျိုးတခုခုရှိနေတာပဲအကျဉ်းနဲ့ရှိတဲ့ပုဂ္ဂိုလ်မှလည်းဝေဒနာသုံးမျိုးတဘာဝရှိပြီးကြာလာနေတာပဲဝေဒနာခန္ဓာခံစားရခြင်းအကျဉ်းနဲ့ရှိတဲ့ပုဂ္ဂိုလ်နဲ့ဉာဏ်နဲ့ရှိတဲ့ပုဂ္ဂိုလ်နဲ့ဘာ
ထူးတော်ဆိုတော့ဘုရားရန်ပါးနဲ့ချောက်နားလည်ကြရဲ့နော်လူပြောင်းမှာဝေဒနာကဘယ်လိုမျိုးရှိအကျဉ်းမှန်ရှိတဲ့ပုဂ္ဂိုလ်လည်းဘယ်လိုမျိုးရှိတာလဲအကျဉ်းမှန်ဒုက္ခတိုက်ရှိတဲ့ပုဂ္ဂိုလ်မှာဘယ်လိုမျိုးရှိတာလဲတော့မထူးဘူးလေဝေဒနာရှိတဲ့ယန္တူပဲတဲ့ဒါကြောင့်အကျဉ်းမှန်ရှိတဲ့ပုဂ္ဂိုလ်မှာဝေဒနာဆုံးမျိုးရှိပုံကနောက်ကနောက်လိုက်မှာကြွားချားကြတယ်နောက်လိုက်ဆိုတော့ဒုက္ခဝေဒနာမှလည်းနောက်လိုက်နောက်ဝေဒနာပဒုက္ခဝေဒနာနောက်ကနောက်လိုက်ဝေဒနာရှိတာပဲဒုက္ခလည်းနောက်လိုက်ဝေဒနာရှိတာပဲဥပ္ပခာလည်းနောက်ကလိုက်တဲ့ဝေဒနာလည်းရှိတာပဲအဲ့ဒါနောက်ကလိုက်ကိုမြင်တော့ခြားနာအကျဉ်းရှိတဲ့ပုဂ္ဂိုလ်ကလည်းဝေဒနာသုံးမျိုးပေါ်တာအကျဉ်းမရှိတဲ့ပုဂ္ဂိုလ်မှလည်းဝိညာဉ်သုံးမျိုးပေါ်ရမယ်ဒါတော့နောက်ကလိုက်တာတော့သူဒုက္ခဝေဒနာနောက်ကဝိညာဉ်လိုက်ပေါ့ဒုက္ခဝေဒနာနောက်ကဝိညာဉ်လိုက်ပေါ့ဒါကြီးချားနာတယ်လို့ဉာဏ်နာတဲ့ပုဂ္ဂိုလ်ကမှတ်ထားရမယ်ဒါပဲဉာဏ်ဒီကြားကိုဟောပါလိမ့်မယ်ဆိုလို့ရှိရင်ဖြင့်သိရှိတဲ့ဝေဒနာပါဝေဒနာရှိတဲ့စိတ်ပါနေလို့ဒီဘဝရရှိတတ်ပါစီတဲ့ဆိုတဲ့သဘောနဲ့ဒီကြောင့်ကိုရှင်းရှင်းပြကြလားပြနေတယ်လို့မှတ်ရမယ်နော်ဘာလို့ရန်တော်ကလျှောက်ဒီကရရမယ်မရှိတဲ့ပုဂ္ဂိုလ်ဝိညာဉ်သုံးပါးလာတာပဲဒီကြောင့်မရှိတဲ့ပုဂ္ဂိုလ်ဝိညာဉ်သုံးပါးလာတာပဲလာဖို့ချင်းပါသာနာတော်ဆိုတော့ငါသာနာဖို့ရှင်းပြမယ်သူဘုရားရဲ့ကံကရမေကြီးကဝေဒနာကံကစီရတဲ့ပုဂ္ဂိုလ်များအကျဉ်းရှင်ရှိတဲ့ပုဂ္ဂိုလ်ရှိဖို့မှတ်ဖို့ဖြင့်အကျဉ်းဉာဏ်ရှိတဲ့ပုဂ္ဂိုလ်များခံစားဖို့ကိုထူးခြားခြားဖြစ်ခြင်းဒုရမကြီးဝေဒနာဇာယုံမှာဟောတော်မူတယ်လို့မှတ်ထားရမယ်နော်အကျဉ်းဉာဏ်ရှိတဲ့ပုဂ္ဂိုလ်ငါစဟောမယ်ဥမာမှာခြေရမှာသူလေးသူတယ်လို့ဆိုလို့ချင်းဘယ်လိုမျိုးလဲသူလေးသူမျိုးနည်းသူတယ်ဆိုလို့ချင်းဘယ်ဓမ္မလို့ဒုက္ခဝေဒနာပေါ်မှာမပေါ်ပါဘူးလားဒုက္ခဝေဒနာပေါ်တာမှန်ပါလေဒါကြောင့်မရှိတဲ့ပုဂ္ဂိုလ်ဆူဆူကြီးတကယ်လည်းနည်းမျိုးကြီးဒုက္ခဝေဒနာပေါ်ပြီပေါ်တဲ့အခါကျတော့ဒုက္ခနောက်ကသူကသောမနာကလိုက်ဒုက္ခဝေဒနာနောက်ကသောမနာကဝေဒနာလိုက်ရှင်းညာဒုက္ခဝေဒနာနောက်ကသောမနာကဝေဒနာလိုက်အကျဉ်းမရှိပဲဘူးသူကအရိယာရေတရားမနာဘူးအရိယာရေဒီသားမဖြစ်ဘူးဒီကဲတော့ဘုရားပြည့်စုံကာလနဲ့အကျဉ်းမရှိတဲ့ပုဂ္ဂိုလ်ရှင်းနေတယ်ဒီတော့စူးစူးတော့ဒုက္ခဝေဒနာလေးတက်နာမှာပေါ်တယ်ဝိညာဉ်ဓမ္မကဝေဒနာဆိုတာနောက်ကလိုက်တာ။ဩသူ့မှာပြန်ဒုက္ခဝေဒနာကဘောရကတစ်ချက်ဝိညာဉ်ဓမ္မကဝေဒနာကတစ်ချက်ဒီတော့ဆိုတဲ့ကိုယ်ပေါ်မှာဒုက္ခဝေဒနာပေါ်တယ်။ဝိညာဉ်ဓမ္မကပေါ်တယ်ဆိုတော့သူ့မှာတစ်ချက်ထိလိုက်တယ်ဆိုလို့ရှိရင်တစ်ချက်အခုလိုဖြစ်တာပဲမဆိုတော့ဘူး။ဒီတော့မှာဒုက္ခဝေဒနာပေါ်တယ်ဓမ္မကနော်ဒီတော့မတ္တကဝေနပေါ်တော့ဝဏ္ဏပါပေါ်သုဏ္ဏကဝေနသုဏ္ဏကဝေနပေါ်တယ်တဲ့။ဟောကျမ်းဉာဏ်မရှိတဲ့ပုဂ္ဂိုလ်များဒီတော့ဒုက္ခဝေနပေါ်တော့ဝဏ္ဏသုဏ္ဏကဝေနပေါ်ရပြန်တယ်ဆိုတော့မကောင်းသုဏ္ဏကဝေနဆိုတာကအခုနော်အဲ့ဒီသုဏ္ဏကဝေနပေါ်ရင်မြင်တဲ့သူမပြည့်ရဘူးလူဝေနဓမ္မလို့ပါလိုက်တာနဲ့နောက်တစ်မျိုးနောက်ကလိုက်တာကအကောင်းလိုက်တာဆိုးလိုက်ဆိုးလိုက်ဆိုးလိုက်ဘာသာကဝေဒနာဆိုးတဲ့ဆိုးဝေဒနာလိုက်တာသစ္စာမရဘူးသူစိတ်ထဲမှာအော်ဒီစိတ်ဆူဆူတော့ဝေဒနာကြီးသုံးနာကလိုက်ရုံနဲ့မကဝေဒနာများကသက်သာပါမလဲဝေဒနာများကသက်သာပါမလဲဆိုတဲ့တောင်းတာတဲ့သမားကံပေါ်လာ။ဘော
ဒါတော့သက်တာပါမလဲဆိုတော့သက်တာခြင်းနဲ့တဏှာသက်တာခြင်းလို့ရှိတဲ့တဏှာမလို့ရှိဟမ်သူကြည့်လားဟုတ်တယ်ဒုက္ခနာကဒုက္ခလိုက်ကြည့်ဒုက္ခနာကနောက်ခါကဘာလို့ရလဲဒဏ္ဍာရကဒဏ္ဍာဥပါဒံပြိဿံဥပါရှိကြဒကာဓမ္မတွေဒုက္ခနာကဒေါမနာကလိုက်တဲ့စိတ်နံပါဘာမှမလုပ်ကြဆိုရမင်းတို့ပြိဿံဥပါရပြီးတဲ့ပုဂ္ဂိုလ်တွေဆိုတော့ဘောကပြိဿဝဥပါယတာဝိညာသင်္ခါရကြောင့်မလားဘာပါ့ဘုရားတန်တော်ပြီကောင်မဖြစ်နေဘူးလားပြိဿံဥပါရပြိဿံဥပါရပါဆုံးမနေစပြန်ရောက်ပြီဝိညာသင်္ခါရကြောင့်ပြန်ရောက်သွားပြီတခါဒါရင်မရပါဘူးတဲ့ဒီပုဂ္ဂိုလ်ကသာသနာ့ကြံကြုံလို့မေးတဲ့အခါကျတော့သမဏကနောက်ကဘောသမဏကလည်းဖြစ်ပြီးနောက်ရုပ်ရှင်နဲ့တဏှာရလာတယ်။ညညဘာသာကြံရုပ်ရှင်နဲ့တဏှာရလာပြန်တော့ဩဘုရားဒေါသနောက်ကလည်းတခါရုပ်ရှင်နဲ့တဏှာလိုက်လာကြတော့တဏှာဥရကံဓာတိဆိုတာမရဏသွားညာရောမသွားဘူးလားဒီလိုပြိဿမှုပါမှာတဏှာပြီးတော့ဘာလားဘာလားကံကြောင့်မလာဘူးလားဟာဒီပုဂ္ဂိုလ်မှာနောက်ကလိုက်လာတာခဏတော့နောက်ကပြိဿတဏှာဘာကြောင့်ရှင်ဘုရားကတဏှာလိုက်ပြီးကြရတာကံတော့သူ့မှာပြိဿမှုပါခဏကလည်းတစ်မျိုးပေါ်အခုလည်းတစ်မျိုးပေါ်နှမရှိတော့ဘာလာဘူးလားအဲ့တော့ဒုက္ခဝေဒနာပေါ်ပြီးဒီကရဒီဝေဒနာလေးကိုနာရပေါ်တဲ့သူပြိတ္တမှုကလဲသွားတယ်ဆက်သွားတယ်လို့သူကသူကသိတာမသိတော့ဘူးတဲ့ဒီဝေဒနာလေးကိုဟောဖြစ်တတ်တဲ့တရားဖြစ်တတ်တဲ့တရားလေဒုက္ခဝေဒနာလေးပေါ်စားတော့ရှိနေတယ်မသိမှပြန်ကြတယ်နောက်တစ်ခါအဝိဇ္ဇာကလိုက်မလိုက်ဘူးလားဝိညာဉ်ပစ္စယတရားဉာဏ်ရပစ္စယဝိညာဏဆိုတဲ့ပရိစ္ဆေရဥပအစတော့လိုက်မလားဘာဖြစ်လဲကြားနေမရှိတဲ့ပုဂ္ဂိုလ်မှာဒုက္ခဝေဒနာနောက်ကဒေါသဒုက္ခသဖတ်လိုက်လေသနာဥရံကံကောမလိုက်ပါဘူးဝိညာဉ်သင်္ခါရမလိုက်ပါဘူးအာလံဓမ္မတွေခင်ဗျားတို့မှာသုညေသုမာသုလို့ကျင့်ပဲပရိစ္ဆေသမုပ္ပါ၃မျိုးပေါ့သုညေသုလိုက်အခရေသုဘာလို့ရှာလဲကျင့်မယ်ပရိစ္ဆေသမုပ္ပါ၃မျိုးပေါ့အကျဉ်းမရှိတော့ကွာသံဃာကိုလေသွားတာပဲတဲ့ဘယ်တော့မှစစ်စစ်သူကအကျဉ်းမရှိတဲ့ပုဂ္ဂိုလ်ကသိကြောက်ချက်ကောင်းမှာပရိစ္ဆေသမုပ္ပါ၃မျိုးကလည်းအပေါ်သွားတယ်ဒီမှာလားဟုတ်ရက်တယ်လို့ပါရလားရက်တယ်လို့ကမပါပါဘူးအပယ်သွားတာကြီးပဲလာနေတယ်ဆိုတော့ရှင်းရတယ်တခေါက်ပြန်ပြောပါမယ်ဒါအကြမ်းမရှိတဲ့ပုဂ္ဂိုလ်ကြီးပြိဋ္ဌာန်သမုပ္ပါ၃မျိုးလေပုံဝေဒနာဝေဒနာကမ္မထာမှာဖြစ်ခြင်းအပြင်အတော်လေးဆုံးနေပြီဆိုတော့မပေါ်လာဘူးလားပေါ်လာတယ်ရက်တကသတ်ပြောတယ်သတ်ပြောတယ်ဒကာဓမ္မတွေပြိဿမှုပဲရှိပါနှစ်နာမမှာဒုက္ခဝေနာပေါ်တယ်ပြိဿမှုကနှစ်နာမမှာဒုက္ခဝေနာဆူဆူတဲ့ဒုက္ခဝေနာပေါ်ရထားပါတော့ပေါ်တော့လို့ရှင်ဒုက္ခဝေနာနောက်ကသူဒုက္ခရောက်တော့ဘောဓဒေါသတွေမလိုက်ဘူးဘောဓဒေါသခရိတိဟောဥပါယတာဆောင်းအဝိဇ္ဇာသင်္ခါရမလောက်ဘူးဒါကြောင့်ဘာတပတ်နဲ့မပေါ့။အကျဉ်းနဲ့မရှိတဲ့ဒုက္ခနဲ့ကဒေါသလိုက်တာ။ဘာကြ။ဒုက္ခဝေဒနာနောက်ကဒေါသလိုက်ပြီးဒီကရလာတဲ့အတွဲတဲ့။ဒါကြောင့်ဘာဆက်ရကြီးကလဲသွားပြန်တယ်ဆိုတော့သူကမှန်သွားဘူး။နော်။ဒါကဒုက္ခမရသေးဘူးတဲ့သူကဒေါသလိုက်ပြီး။ဩဒုက္ခသူစူးစူးတဲ့ဝေဒနာဘယ်တော့ပြောက်ပါမလဲသက်ချင်လိုက်တာဆိုတော့ဒုက္ခဝေဒနာနောက်ကလည်းတခါဇဏ္ဏာပဲပြန်လိုက်တာလောက်ဘူးလား
သက္ကနာတဏှာမလဲဘူးလားဒီပါဝေနာပစ္စယတဏှာပဲလက်ပါလားသုံးပါလားဝေနာပစ္စယဒေါသဒီလိုဝေနာပစ္စယလက်တဏှာဥပါရံကံရောပရိစ္ဆေရမှုပဲလင်းတော့ဘူးလားလဲတော့ပြန်ဟောအကျဉ်းမရှိတဲ့ပုဂ္ဂိုလ်ဟာမျက်နှာမှာဒေါသဒေါသလိုက်ပြီးအပင်ရောက်လေသေးတယ်မျက်နှာမှာကြာတယ်တက်ရှင်တဲ့ကံလာကံပြီးတဏှာဥပါရံကံတိစ္ဆရာမရဏပဲလက်တော့ဒါကြောင့်ဝိညာဉ်ရဲ့ပေါ်နေတာဆိုဝိညာဉ်ပေါ်နေလို့ဝိညာဉ်ပြတ်တယ်လို့ဒုက္ခဝိညာဉ်ပေါ်ပြတ်မပြည့်ဘူးမသိတော့အဝိဇ္ဇာလာကြတာမလာဘူးဒါအဝိဇ္ဇာတံခါရမလာဘူးလာတော့ဉာဏ်နဲ့မရှိတဲ့ပုဂ္ဂိုလ်မာမွန်ဖြစ်စေအိစ္ဆရမျိုးကဘယ်နှမျိုးကိုလိုက်ကျန်းသာကြည့်ကြပါတော့။ဒီတရားနာတဲ့ပုဂ္ဂိုလ်တွေတောင်ပြောဆက်ဖြတ်ခဏနှောင်းကုန်ဖို့မလိုတော့။တရားမှမနာဘူးတဲ့ပုဂ္ဂိုလ်များဒီလိုဖြစ်တတ်တယ်ဆိုတာမှမသိတဲ့ပုဂ္ဂိုလ်များတော့မှဟုတ်တယ်ဘယ်လိုစဉ်းစားမလဲ။လူကြီးလားမလား။ဒါကဘာသာရေးရှိတယ်လို့ပြောတာ။ဒါကသုဒ္ဓကရှိတဲ့ခလကလေးတစ်ခါတော့ရရင်ပရိစ္ဆေသမုပ္ပါ၃မျိုးနဲ့အပေါ်ရောက်တာ။ရဘူးဘယ်လိုဝါပရိသတ်မဟုတ်ဘူးရှိတယ်မလာဘူးလားအဲ့ဒါညာနဲ့စမ်းသာကြည့်တော့အကျဉ်းမြတ်ကမြတ်ဟာဟေးတကယ်ကြောက်ကြောက်ကောင်းပါလားစူးစူးသာတခုတည်းနဲ့ကိုအပေါ်သုံးတော့လောက်ရောက်ပါတယ်မစမ်းနိုင်ဘူးလားကျောက်ကလေးညာနေတော့အပေါ်သုံးကနခရောက်မှာဘုန်းကြီးရောက်စမ်းသာကြည့်ပါတော့ဘုန်းကြီးရှင်းပြပါသောကနဲ့စူးစူးရဲ့ခြေောက်တကယ်လည်းမင်းနေတယ်။ဘယ်နှကြရဲ့ဆက်နေ။ဘယ်နှကြရဲ့ဆက်နေ။ဒုက္ခဝေနာတော့ပေါ်တာ။ပေါ်တော့ကနေဟိုးဆက်မှာသောကဆက်လိုက်တာမရှိမဆန်းနဲ့။မလာဘူး။သောကနဲ့ဆိုတာသူစီ။တခါရေငိုးပြီးသွားတာ။ငိုးပြီးဆက်မှာငိုးရောက်ပေါ်ရင်းဆောင်နေတာနေနေရောက်သွားတယ်ဆိုတော့တခါတော့ဒေါသနဲ့သူတို့နေရနောက်ကကြောက်ခင်တဲ့တဏှာနဲ့သူမြေပြန်တော့ဟောတဲ့တဏှာဥပါဒံကံနဲ့သွားပြန်တယ်အဲ့ဒါကပြည့်ကြပုံသွားတယ်ကွာလေများတော့တဏှာနဲ့ပြေသွားတဏှာနဲ့ဖြစ်ပေါ်နေတဲ့အတွက်နောက်ပြန်ဒီဒုက္ခဝေဒနာလေးကပေါ်ရင်ပြုတ်တယ်လို့သူစိတ်ကမှရှုပ်ကမရှိဘူးကျုပ်ရဲ့ဒီလိုကမသိလိုက်လို့သက်္ကာမသိလိုက်တော့ဘူးပေါ်ပြောင်းတာဒုက္ခသစ္စာပါလားဒီအနိစ္စပါလားဒုက္ခပါလားအနတ္တပါလားဒုက္ခသစ္စာပါလားလို့ဦးနဲ့မကျုပ်နေပြန်မကျုပ်နေဝိဇာလာကနမောဟနဲ့ပေါ်တယ်မသွားဘူးမောဟနဲ့ပေါ်ပြန်တော့လဲတဲ့တိစ္ဆာမှုပေါ်တယ်ညာတော့ဒုက္ခနဲ့ပြင်နေရဲ့ဒုက္ခနဲ့ဒီစိတ်ကနော်ငါ့နဲ့ဒီတော့သိခံဓမ္မကဝါကျင်ဘုရားဟောလိုက်ဆိုတော့သုဒ္ဓကာယသိတာသူ့မှာအပင်လေးဆက်ရောက်သွားတယ်လို့ဘုညက်ပြောတာလားတဲ့သူ့ဓမ္မကသူ့ဆွဲဆောင်သွားတာသူ့ဓမ္မကသူ့ဓမ္မကသူ့ဆွဲဆောင်သွားတယ်ဆိုလို့ရှိရင်ချင်းဘုညက်ကဓမ္မတွေမှာတဲ့အကျဉ်းနဲ့မရှိတဲ့ဆိုတော့မျက်နာလိုက်တာဆိုတော့စကားယနေ့သုံးရမှာဟမ်ကြမ်းမရှိတဲ့ဘယ်နဲ့ရင်ကြရမှာလဲသိတော့ပါဘူးသူရှိနေနေတာကသူကဘာနဲ့နာတာများနေနေတာဟမ်ကြမ်းကမရှိတဲ့သတိရတဲ့ဓမ္မတို့မရင်းသိချင်သိချင်မတွေ့ကုန်သွားတာဘယ်နဲ့ကြောင့်သွားရတဲ့လုံးလို့မေးရင်ဘယ်နဲ့ဆွေးချက်ချင်ကြမ်းဘယ်လိုပါရမလဲဘယ်လိုရှိရလဲဒီကနေ့မြေဒိဋ္ဌံဒိဋ္ဌံမတော်ဘယ်လိုလုပ်မလဲဆိုတော့ကြမ်းငါမရှိတော့ဦးနဲ့အတော်ဆက်ဆက်ပြလားဟုတ်ကဲ့ဘယ်ကြမ်းငါမရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်ဘုရားဟောလိုက်တာအမဒါမမျက်နာပါလားဆိုတာပေါ်လာသေးဘူးလားဟုတ်ပါဘူးကဲဒါဖြင့်ဘယ်ရမလို့ကြမ်းငါမရှိတဲ့ပုဂ္ဂိုလ်နဲ့ဘုရားကရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်လည်းဘယ်ကများကြုံလို့ပြောကြတာမရှိတဲ့ပုဂ္ဂိုလ်များ
မရှိတဲ့ဘုရားညာတော့ဒေလေးဈာမနဲ့ဒီဥစ္စာသုတ်ကြည့်ရစဉ်းကြည့်ရဆိုတာလည်းခဏခဏတွေ့ရလို့ဖြစ်ပုံနာဒီလိုမှရစဉ်းကြည့်ရစဉ်းကြည့်တယ်ဘယ်လိုသွားကုန်လို့မြေဘုရားပြေကြဈဉ္ညာဘယ်သွားဒီစိတ်ကိစ္စလေးတော့အဆက်လို့ကြွားရပါလိမ့်မယ်ပြေ။ကြားတယ်ဆိုလို့အကျမ်းမြင်ရှိတယ်ပတ်ကြည့်။ဒါမျိုးလို့ဒီကံကမပြေတဲ့ကံကတော့ဒါတော့မများပါဘူး။ဟုတ်ဘူးလား။ဒီလိုခဏခဏလေးချင်းမိတိုင်းကြီးကြောင်းမကောင်းဘူး။ကြောင်းနာတော့ဒုက္ခဝေဒနာဖြစ်တာတည်းရတာဒီနေ့ခံချင်းဖြစ်တယ်လို့မဆွနေမှာဘူး။ဒီကံကမင်းကံကငုတဲ့ဒုက္ခရယ်ဆိုတော့မောဟနဲ့ဒုက္ခပေါ့။ဟုတ်ကဲ့မှန်တာလေဒုက္ခပဲတဲ့အဲ့ဒီဒုက္ခဘုံကတနည်းကိုဘလောက်လားအဲ့ဒီနောက်ကနေဒီပရိစ္ဆေသမားက3မျိုး3မျိုးလိုက်တာကလည်းခဏခဏလိုက်နေမှာတခုမလိုက်တခုလိုက်ပါမလိုက်ဘူးလိုက်တော့သင်ကျင်းနေတဲ့အချိန်ဘယ်ရှိကုန်နေတဲ့အချိန်ကသူလိုက်နေတဲ့အချိန်ကဘယ်လားများဒါပြန်လူတွေနေတော့သူတို့ဒီကြားမရောက်ပါဘူးပဲကြီးပေါ်တာပါပဲကွာဆရာဘုရားရှင်ကရမေကြီးခေါ်လိုက်တာတကယ်ကြဲခေါ်လိုက်ဘုရားဓမ္မတွေကလည်းခေါ်လိုက်တယ်ခေါ်လိုက်တယ်ဒါကဓမ္မတွေကဘာမို့တဲ့ကုသိုလ်လေးတွေတော့ပြန်အသာယူပြီးကျတော့ကုသိုလ်ကိုပြုထိုင်ကြဒါမှအသာယူနေတာပဲဒီကြောင်မှာအပေါ်ကတော့မုန်းမှန်နေတာကသူ့ကိုမသိရဘူး။ဒီလေအပေါ်ကတော့မုန်းမှန်နေတာပါပဲ။အဲ့ဒီလိုသိပြီကြလားနေတော့မသိရဆရာတော်ဆိုတာဘာနဲ့ဆရာ။ဆရာ။ကလျာဏမိတ်ဆရာဆိုတော့မကောင်းတဲ့နေပါမရနဲ့။ဘောတော့ကလျာဏမိတ်ကမိမကလည်းယုံကြည်တယ်ဆိုတာဒကာဓမ္မကပေါ်ပြီအကျဉ်းရှင်ရှိအောင်ဆိုတာကလျာဏမိတ်ကမှပြောနိုင်တာကိုဒါပေမဲ့ပြောနိုင်မှာပြောနိုင်လို့ဆိုတာသိကြရတယ်ဒါကြောင့်ဆရာတို့အဲ့ဒီခုဒုက္ခရတဲ့ရောက်ခုတော့များပြီစူးစူးမိတယ်ကြောက်ပေါက်မိတယ်ရှားမိတယ်ဟုတ်လားကံကြဲ့လည်းနာရရင်ကြက်တယ်ဆိုတဲ့ဒုက္ခတွေကတော့လူတိုင်းမှာလည်းအာရမတွေမတွေ့ဘူးတဲ့ပုဂ္ဂိုလ်ရှိသေးရဲ့ဒုက္ခကမတွေ့ဘူးတော့သူ့ကိုယ်ကိုယ်လည်းဆုံးပြရမယ်ဘယ်လိုမှသူ့ကိုယ်ပန်တော့ထိုးချွတ်ဆက်ရမယ်ဒီဒုက္ခတော့ပေါ်နေပြီသူကဘယ်လိုကရောက်တယ်လို့ဆိုနေပြီဘယ်လိုသူ့ကိုမရောက်တဲ့နည်းရှားမယ်ဆိုတဲ့စိတ်ကလာကုန်မလားမလာပါဘူးဘာကြောင့်မလာဘူးလဲအကျဉ်းငယ်နည်းနည်းမှမရှိအဲ့ဒါမှလည်းဘယ်နဲ့ဆိုတော့ကျန်းကမရှိတော့မရှိတော့ဒီသုံးမျိုးကတခုလဲလာပေါ်ကြဒါပြန်မင်းတို့လည်းဒီလိုဆိုနောက်ကဓမ္မတွေလည်းဒီငွေကြီးလာရောက်လာတယ်ဒီကျန်းကဒီငွေကြီးလာရောက်တယ်ဒီကျန်းကမရှိတော့ဟိုဆက်ကတော့လိုက်နေမှာခဏခဏပြောတဲ့ဖြစ်စဉ်ကတော့ကျောင်းမရှိလို့ရသေးရဲ့မရတော့ဘူးအဲ့ဒါကြောင့်ခမားတို့ကလျာဏမိတ်္တကိုသူတော်ကောင်းကိုအရင်ကြီးတဲ့ပုဂ္ဂိုလ်ပေါင်းပါသိကပ်ပါမြွေဲပါဆိုတာဘုရားရှင်ကရမေကြီးဘုရားကဟောတဲ့ကဘုရားဆက်ပုံနဲ့ဒီကိလာတော်ကအော်ကျမ်းနဲ့မရှိတဲ့ဖြစ်တော့ဖြစ်ဆိုတာမရှိတော့ပါလားမဟုတ်လားဘုရားအကျဉ်းနဲ့မရှိတဲ့ဆရာဖြစ်ဆိုပဲဆိုတော့သိကြကြကကိုကိုရနဲ့အပေကိုရောက်ဖို့တရားပုံဘလောက်များခဲ့ကြတုံးကိုယ့်အကိုဆက်ရှိကြည့်ပါလူကနေတော့မထေကနေတော့ဒါပါကြောင့်ဘုန်းတော်မျိုးတော့ဘယ်နဲ့ဖြစ်ရအကျဉ်းနဲ့မရှိတော့ဘယ်လိုနည်းမှသူ့ကိုပြုပြင်ရမယ်စိတ်တရမယ်ဘယ်လိုကန့်ကြရမယ်ဆိုတဲ့သဘောကအကျဉ်းနဲ့မရှိတော့ဟိုတရားကမပေါ်လာတော့ရန်မပေါ်လာတော့မိန်းကလေးကဓမ္မတွေမဟာကျမ်းဉာဏ်ကသိရကြည့်ပါလားအကျဉ်းဉာဏ်ကလည်းသူတော်ကောင်းကလျာဏမိတ်တယ်ပေါ်မှရပါလားနမလို့ရှင်ဘယ်တော့မှမရပါလားဆိုတော့ပေါ်လာတယ်သူတော်နဲ့နာချင်းကြီးဆိုတော့သတိချက်ပေါ်ပါပြီပေါ်ကြတော့လဲ
ဝိနာတိရောက်တယ်ဆိုသူမှပြင်းအပေသုံးရောက်တယ်ဆိုတော့သူတခင်ပြောကြမလို့တော့လေလေမလို့တော့ဒါကကင်းပြောတာတော့မင်းတဲ့အကျဉ်းရှိတဲ့ပုဂ္ဂိုလ်ကတော့ဒီလိုမဖြစ်ပါဘူးဝိနာတော့ပေါ်လာပါဘူးဉာဏ်ရှိတဲ့ဝိနာကတော့ဘယ်လမ်းမှာပေါ်လာပဲဒါကဝိနာပေါ်လာနေတယ်လေဘဝဉာဏ်ရတယ်ဆိုတော့အကျဉ်းရှိတဲ့ပုဂ္ဂိုလ်ကတော့ဒုက္ခဝိနာပေါ်တယ်ဒုက္ခဝိနာဆိုတော့ဉာဏ်နဲ့ဖြစ်တယ်ဆိုတော့ဒုက္ခရှိနေတဲ့ကာလကဒေါသကကတာရင်းအဲဒုက္ခတော့အကျဉ်းရှိတဲ့တဲ့တဲ့ဒုက္ခဝိနာလေးပေါ်မှုပြန်မှုကိုပဲသူဥပဒနာရှိလိုက်တဲ့အတွက်တဲ့ဒီမှာပြန်ပြေစားလို့ပါသုံးရုံကြတယ်ဘာနဲ့ဆိုကြဒေါသဒေါသပရိဒေဝဆိုတဲ့ပြေစားလို့ပါလည်းမလားသနာဝရံကံဆိုတဲ့ပြေစားလို့ပါဝိညာဉ်သင်္ခါရဆိုတဲ့ပြေစားလို့ပါတော့ဒါကြင်ဒုက္ခဝေနာလာတိုင်းလာတိုင်းဒီနေရာဓမ္မတွေဟာကိုယ်မှာကြားမြင်ရှိပြီးသားဖြစ်နေတော့ဖြစ်ဖြစ်ရှိပဲဒုက္ခဝေနာလာဒီလိုရှိပဲပါအဲ့ဒါမင်းတို့ကျင်နောက်ကဒေါသလည်းမှဆိုးလို့နော်ဘောကသရကြမ်းမရှိတဲ့ပုဂ္ဂိုလ်မှမရှိတဲ့ပုဂ္ဂိုလ်မှတဲ့စပြောပြန်ဒုက္ခပေါ်ပြန်တော့လေသူကြတော့ဒုက္ခဆိုရင်ချမ်းသာတယ်လို့ပေါ်လာတော့သူကတဏှာလိုက်ပါလေဒုက္ခနဲ့မရှိတော့တဏှာကလည်းကံတိုက်ဘူးချမ်းသာတာကိုသူသံဃာရဝင်နာရဘုံစိတ်စေဆွဲလန်းနေအထုတ်မယ်ဆိုတော့ကနာဥရကံကံမလိုက်ဘူးလားဘယ်ဘုက္ခုတော်ကြီးအကျဉ်းမရှိတဲ့ပုဂ္ဂိုလ်ဆိုတော့သင်ချတော့နော်အဲ့တော့ကနာပြောခဲ့တဲ့ပိဋကလမ်းကဆက်သွားမကောင်းဘူးဒါကရင်ဒုက္ခဝန္တာပေါ်တာဖြစ်ရမရှိရင်းကြောင့်ငါဝိဇ္ဇာသစ္စာသင်္ခါရရိနောက်ကမလိုက်ဘူးလား။အဲဒါဒိဋ္ဌာဒိဋ္ဌာနာနဲ့သူမလိုက်ဘူးလား။အဝိဇ္ဇာနဲ့ပြေတဲ့ဒိဋ္ဌာကိုနော်။ယောက်ျားမရှိတဲ့ဘုရားဒုက္ခဝန္တာပေါ်လာလဲ။ဒါနဲ့လေစိတ်ပြည့်တဲ့နေသဒုက္ခအနတ္တဒုက္ခသစ္စာလေးပဲစိတ်ကချူလိုက်။ချူလိုက်တော့ခဏသမားမလားဝိဇ္ဇာသမလားဆိုတော့ဟုတ်တယ်။ဒီမှာဝေနာဒုက္ခပေါ်လဲမိဘညာတာ။ဟုတ်ကဲ့။ဒုက္ခပေါ်လဲမိဘညာ။ဘာကွာသွားတာလဲမေးတော့ဘာနဲ့ဖြစ်ရောက်ပါ။ရှင်းတာနဲ့မရှိတာကွာသွား။သဘောပါကြ။အကြမ်းနဲ့ရှင်းတာနဲ့မရှိတာနင်းနေနေဆန်းရတာမနိုင်ဘူးမကောက်။ဟုတ်ကဲ့။မောင်မေကြီးကဝဲတဲ့စင်ညာတော့လေတန်းကြည့်လို့ရှင်အပေါ်မိုးအောက်ကမြည်ပြီးဆိုသိရသေးတယ်အဲ့ဒါကသူ့ရှင်ရဲ့ရှင်ရဲ့ဘုရားကနိဗ္ဗာန်ရဲ့အပေါ်ဆိုတော့ဒါကြဲအင်းကဘွားချတာဘွားချရလားဘယ်ကစားနိဗ္ဗာန်ဆိုတော့ဒုက္ခကြီးနဲ့ဒုက္ခအကောင်းဆုံးနဲ့ဘွားချတယ်အကြီးဆုံးတဲ့ဒုက္ခနဲ့အချမ်းသာဆုံးတဲ့ဒုက္ခနဲ့ကိုယ်ပဲဆန်းနာကြတယ်ဆိုတော့အမှန်ကိုယ်ပဲကြားမြင်ရှိတဲ့ပုဂ္ဂိုလ်ကခင်းရောက်ပါလားဆိုတော့ပေါ်လာပေါ်ကြပြီလားအဲ့ဒါကြောင့်ဘုရားကနာရေးအရှုပင်တွေဒီဓမ္မတွေဒုက္ခလာရဲ့ဘာလို့ရောအာဖြစ်နေတဲ့ဓမ္မပဲလို့ဒါဉာဏ်နဲ့ပဲတွေ့အောင်ရှုရှင်းနေတဲ့ခင်္ကနာဥပါရံကိုဝိဇ္ဇာသင်္ခါရသေးဆိုတဲ့ဥစ္စာဖြင့်ပြောစရာမလိုတော့ပါဘူးဘုရားရှင်းပြရနော်သခန္ဓာပါအောင်နဲ့အကျဉ်းနဲ့မရှိတဲ့ပုဂ္ဂိုလ်မှာဥပ္ပခါတွေကပေါ်တော့ပေါ်ပါလားသူ့အလိုကိုပေါ်မှမသိဥပ္ပခါတွေပေါ်ပါလားမြင်လိုက်ကြားလိုက်တယ်နားနားလိုက်တယ်စားလိုက်တယ်အဲ့ဒါကမ္မတက္ကထာရလို့ဘုရားကဘုရင်ပြောတဲ့ကမ္မတက္ကထာရတွေကမရှိဘူးလားသူကဥပ္ပခါဖြစ်တယ်လို့ပြောမသိတော့ဘူးလေဘုရားကပြည့်ကြမှာမသိတော့ဖြစ်ရမသိတော့ဘုရားလည်းသုံးပြမှုပြီးသေးတယ်မသိတာဝိညာဉ်မလိုက်ဘူးလား
ဝိဇ္ဇာတိဇာသမာရသမာရတိဆိုဝိညာဉ်နဲ့ဆိုတဲ့သဘောလေးမလာဘူးလားအင်းဒီမှာအကျမ်းမရှိတဲ့ဆိုတော့ဘိညာဉ်ဇာရမလေးဥပ္ပခါဖြစ်တယ်အင်းဒေဟနာမျိုးသွားတာဥပ္ပခါဖြစ်ရင်မဟာဖြစ်တာကိုမဟာနဲ့မောနတယ်လို့ရှိရင်ဖြင့်မောပြိဿမျိုးကလာလို့ရှိရင်ဖြင့်ပြိဿနာမျိုးပို့တယ်ဆိုတော့ညီမလိုသေးလားဘာဖြစ်လဲ။ဒါပြန်ကျောင်းမှာရှိတဲ့ပုဂ္ဂိုလ်မာဥပ္ပခါဖြစ်တယ်လို့ဆိုတော့ဖြစ်ပြက်ဖြစ်ပန်းနေတဲ့ပြီးဉာဏ်မှန်မှီးတဲ့ကြဲပြိဿပါခြင်းတက်ဆက်ကြည့်တယ်သူကငါဥပ္ပခါဖြစ်ရင်ပဲသူရတယ်အင်းဒိဋ္ဌံကဘောရတယ်ဘောရလားဘောကြတိုင်းတိုင်းနဲ့ဒီမှာဝိညာဉ်ကုန်းမျိုးကလည်းရှိနေကြောင်းရှိတဲ့နောက်ကတော့အကျဉ်းမရှိလို့ဘယ်လိုလုပ်ရမလဲဆိုတာမသိတော့တနည်းဆုံးတနည်းဆုံးအသက်နှစ်ပြည့်သွားတာပါလို့အပေါ်ကြီးကတော့နိမိတ်ကဖြစ်နေတာရှင်းမပေါ်မရှိသေးဘူးအကျဉ်းမရှိတဲ့ပုဂ္ဂိုလ်မှလည်းအပေါ်လေးကတော့နိမိတ်ပါလို့လည်းမရှိသေးဘူးဖြစ်ချက်ချက်တော့မှလားကြမ်းနေမရှိတဲ့ပုဂ္ဂိုလ်ကြီးဖြစ်ပြန်တာဖြစ်ရင်နောက်ကတည်းကတော့မလေးခမည်းတော်ကဘုရားမရှိတာပဲမရှိတော့ငါနေရတာဒီကဖြစ်ရင်တကယ်ရုပ်ဆိုးကြီးကပုဂ္ဂိုလ်မျက်နှာမှုကြီးပဲလို့ဆိုလို့ရှိရင်မလို့ပေါ့တကယ်ဆက်ကောင်းမှာကြမ်းနေမရှိတာနော်ဒါကဒါနရေဒီဟာတွေနဲ့မောင်တဲ့ဆင်းရဲတာပေါ့အဲ့ဒါပေါ့ကြောက်ရွံ့နေတာဘယ်မှမလဲဘာနဲ့ရှိနေလဲ။ဘယ်ရောက်နေတာကသမဏအားထုတ်နေရော။ဘယ်ရောက်နေတာလဲတော့ဥပဒနာကမှတန်းနေ။ဒီနေ့ပြောတာမတန်းနိုင်ဘူးဆိုတာအထူးတလဲပဲပြောလို့မလိုတော့ပါဘူး။ဥပရိစ္ဆာမျိုးကသူဆင်းတာဘူး။ဟုတ်ကဲ့။တိုင်းတော်ရင်ရောင်းမှလေရှင်းပါလား။အကျဉ်းမရှိတဲ့ပုဂ္ဂိုလ်နဲ့အကျဉ်းမရှိတဲ့ပုဂ္ဂိုလ်ဘာထူးလို့လဲဆိုတော့ဘယ်လိုရှင်းရပါလဲဆိုကြမ်းမရှိတဲ့ပုဂ္ဂိုလ်ကပေါ်သွားအကြမ်းမရှိတဲ့ပုဂ္ဂိုလ်ကမင်းမှာကိုညာရတယ်ကြမ်းမှာကြမ်းမှာမရှိတဲ့ပုဂ္ဂိုလ်ကပေါ်သွားတယ်ကြမ်းမှာရှိတဲ့ပုဂ္ဂိုလ်ကကဲအံပေနောက်ချာနာအဲဥမ္မချာနာဥလာကဲဘာသိလို့ရတော့မှလဲမဖြစ်ဘူးရဟန်းလို့နော်တော့ဝိညာဉ်ကောင်းရတာမပေါ်ပါနဲ့ဆိုလို့ဒါလို့ရှိလို့မရဘူး။တော်ကြတယ်။ဝိညာဉ်ကောင်းရတာလက်ပေါ်မှာပဲ။ပေါ်ရမှာကတော့ဝိညာဉ်ပေါ်တယ်ဝိညာဉ်ခံစားမှုပေါ်တယ်ဆိုသူပေါ်သွားလို့ရှိတယ်။မင်းကတော့ပါသေးတယ်။ဘယ်နည်းကြောင်းပါလဲ။ကြားနေတာမရှိဘူး။ပေါ်ကြတယ်။ဒီကောင်းနေရှိတဲ့ပုဂ္ဂိုလ်ကျတော့ဘယ်ဝိညာဉ်ပေါ်တယ်သူမှသိနေမင်းကပညာရဘူးရှင်းမလားဘောဂနာဘောဘမင်းကပညာရဖို့ပါတော့သူ့မှာပြန်ငဲ့ဘာမှစိတ်ကြမ်းနေကြမရှိဘူးငကြားနေမရှိရဲ့ပုဂ္ဂိုလ်တွေဆိုတော့ပြန်ဝေဒနာကတော့မပြဆိုတော့ဘယ်တော့လို့ပြစ်ချက်မဟုတ်ဘူးလို့ပြန်ရအောင်ဘယ်မှာလဲပြောဘူးနော်ဘယ်တော့ပြစ်ချက်မဟုတ်တော့မရတော့ဘူးမဖြစ်စင်သူတို့သွားဖို့ညာမြင်လေးရင်ဘုရားခန္ဓာတော်ကပြောပြီးတဲ့ကာလအမြဲတမ်းတရားဖြစ်နေတဲ့သဘောပဲဆိုတော့သိကြရဥပမာပြောကြပါစေဒါနပြောလိုက်ဒါနပြောတော့အမြတ်ဘုရားကနဲ့နာနဘုရားလည်းပြန်ဒီဆန္ဒနဲ့ဆန္ဒရတော့မှာပဲဆိုတော့တောင်းတာကတာမလားမင်္ဂလာဥပါဒံတန်ခင်ကြောက်လို့ပါ။ဘာဖြစ်ကြတာမနာရမရဘူးလား။အဲ့ဒီကြောင့်လေဒီရောက်ဆက်ပြီးတော့နာဂတဘုရားသိရှင်မှာပဲဆိုတော့သိရှင်ရင်တော့ရင်းတဲ့ငါဥပါဒံတန်ကလာအောင်မှာ။မလာဘူးလား။နောက်ကြောင့်လို့ရှိရင်လည်းသုရိယကဘုံဒုက္ခတစ္ဆာတဲ့မနည်းဘူးလည်းနည်းရ။အဲ့ဒီကြောင့်ကြောင်းနေမရှိတော့ပြည့်တဲ့ဥပ္ပဒေကဆိုတာပရိစ္ဆေမှုပတ်တည်းကျမ်းလေ။နောက်ကနောက်နေရမကောင်းတဲ့ပရိစ္ဆေသမုပ္ပါဒ်ကနောက်ကတပည့်ကြီးလိုက်နေတယ်ဆိုတာကိုအထင်ရှားမြင်သာဖြစ်ပြီးကြတာနေပါလေ။ဒါကြောင့်ဘယ်နဲ့ကြမ်းမရှိတဲ့ပုဂ္ဂိုလ်များ
အမှန်တရားဆရာကောင်းပါလားဆိုတော့ပြောလာကြ။အဲဝိညာဉ်ကောင်းတော့ဒုက္ခလာတဲ့ဘာလို့ကြာ။ဒုက္ခလာ။အဲသမ္မာသလာ။ဘောမနာသလာ။အဲဥပ္ပခာလာ။အဲသိစိတ်လည်းရှိလို့ချင်းချင်းသမဂ္ဂကမရှိသေးနေမှာပဲဒီကတော့လဲတာပါပဲ။ဟုတ်ကဲ့။ဘာကြောင့်လဲဆိုတော့ဝေဒနာခံတာကိုဝေဒနာခံတဲ့ဥမဝေဒနာကမျိုးရင်ဒီကရနေရတာပါလေမပါတော့တာမရှိနေလို့ရှိရင်ခဏခဏဆရာဆရာပြိဿတမှုကအပေါ်သွားတယ်ကလိုက်ပါတယ်ရှင်လေးဆရာနဲ့ငန်းပုံညာပေါ်ကြမှာပဲကြောက်ချောင်းလားဘာသာကျန်ပါလိမ့်ကြာမေးလိုက်ဟဲ့ဘာလို့ပြောပြရလဲငန်းကွာသမဏေမိတ်တန်နဲ့ကောင်းလာလို့ရှိရင်ချင်းဘောမကြီးညမလို့မင်းညာညမညာတော့ကိုညာကြီးကိုအာကလျာဏမိတ်ကနဲ့ပေါင်းတယ်ဆိုလို့ရှိရင်ဘုရားအလုံးစုံသူ့ကြောင့်ပဲပုဂ္ဂိုလ်ဒီနေ့ပေါင်းတဲ့ပုဂ္ဂိုလ်ကြတာကသူ့မှာဘာမှမအယုတ်လို့နေတာပဲကလျာဏမိတ်ကဆောင်းတော့နေပါရောက်တာပဲအလုံးစုံကကလျာဏမိတ်ကကြောင့်ပြီးလာပဲသဘောပါအဲဒီနေ့ကဟုတ်တဲ့နေရာမှာခင်ဗျားတို့ကလျာဏမိတ်ကဒီလိုတင်ကြတဲ့ဆရာသမားကခင်ဗျားတို့ဆောင်းတာပဲခင်ဗျားတို့အတွက်ခင်ဗျားတို့ကပြန်ဘာသာဝန်လာတာပဲဆိုတော့ပေါင်းဘာလာဘူးလားဘာလာလဲတော့ဘာမှမပါလာဘူးသူမြည်မြည်ကြည့်ကြတာကမေတ္တာရောက်ကြနော်ဒုက္ခကလည်းနည်းနေမေတ္တာရောက်မှဆိုတော့ရှင်းရှင်းပေါ်တယ်ဘာသာဝန်ပေါ်လို့ရင်းနဲ့မိုးတွေကပြန်တော့တဲ့နေရာဒီလိုလေးဝိနည်းကဏ္ဍသုံးပါးရှိတယ်လို့လည်းမပြောဘူးနောက်ကဘာဘာဘာလိုက်တာလည်းမင်းတို့ဘယ်လိုပြည့်စုံကြဆိုတော့ဘယ်သူမှပြောတတ်တာမဟုတ်တော့သူသိခင်နေသူကငါကင်းကွာဘယ်နဲ့ကြရင်ငါကြရလဲမင်းငါကြရမင်းဒါလုပ်ပြရတယ်မင်းသာသိနေလိုက်ကြဘယ်ကဘာပါသေးလဲသာမန်ပါဘူးတဲ့အတော်ကသိဆုံးပါဘူးနိဗ္ဗာန်ကဖွင့်ပေးဖို့ကမပါတော့ဘူးတဲ့ဘယ်ဝါနာမိတ်တယ်မှာမတွေ့လို့ရှင်းကိုကျိုးတော့ရှင်းရှင်းနေတာမဆောရဘူးလားဘုရားကြီးကျင်းနေတာပဲဆိုတော့အခုဒီနေ့ဟောတဲ့တရားဟာကအမှန်ကခန္ဓာကိုယ်ထဲမှာမပြတ်ဥပ္ပဒနာနဲ့မြင့်တော်တဲ့တရားလို့ခေါ်တာနဲ့တူတူပဲဟုတ်ကဲ့လားဘုရားကြီးကတော့ကျင်းနေရတယ်ဘုရားကတော့ပါတယ်စတယ်ကဘုရားမရှိလို့ဒီဒီဘုရားကြီးကတူမရှိရပါတော့ဟုတ်ကဲ့မရှိတဲ့ရှင်ငယ်လို့လည်းဆိုကြအသက်မြင်လို့ရှိတဲ့ကြောင့်ဘုရားမကြည့်လို့ရှိရင်တော့တရားကားတဲ့ဝေနာရေဝေနာပစ္စယနာဝေနာပစ္စယတော့ဝေနာပစ္စယမဟုတ်ဆိုရရေသာရင်အထင်ကြီးတာနေပါပဲမာထကောင်းတဲ့မဏ္ဍပုညံပေါ်ပြန်မြင်လေအဲ့ဒါကြောင့်ခင်ဗျားတို့ဘုရားရဲ့ကလျာဏမိတ်္တဒီလိုသူးချက်ကြဆိုရခြင်းနဲ့ဘုရားနာပြည့်စုံတဲ့ကဲအောင်ပြောရတဲ့ဆရာကရှာမှဖြစ်တယ်။မကြောင်ရတော့မဖြစ်ဘူး။ဒီရောရတဲ့နာနေရမကြောက်လို့ရှိရင်တော့ပြန်ဘယ်လိုပြန်ရောက်မှာ။ညဘယ်။ညဘယ်တည်းရဲ့ခြင်းမှာဝိနာတော်မျိုးဒီနေ့ဥပ္ပဒါကဘယ်နှစ်ရှင်ပေါ်လို့သောမနာကဘယ်နှစ်ရှင်ခန္ဓာကဘယ်နှစ်ရှင်ဒုက္ခကဘယ်နှစ်ရှင်လို့ရစ်တဲ့နေရ။အပေါ်တော့ဘာတော့မရှိလို့ရှိရင်သစ္စာနဲ့သုလန်းကတော့သူကံကြောင်မပုတ်ရေပုတ်ပုတ်ဘာကြောက်ချက်ကရှင်းပါအဲ့ဒါကြောင့်ဒီကတိကျေလို့သူကြီးပြောမရောပါဘူးကမြတ်ဗန်ဆိုတော့ဝေးပါတယ်ကွာဆိုတော့ဒါရင်းကဝေပါလိုက်တော့ကမဖြစ်သေးဘူးအော်ဟုတ်ပါလားဒါရင်းကလည်းလက်နိုင်မလားအော်ဟုတ်ပါလားမင်းဆိုရပါလားဒါကမျက်နာပါလားတော့ကြောင့်လေသူကြီးပြောတာမကြည့်ဘူးဟဲ့ဒါကဘာလို့များဟောလိုက်တာယုံကြည်စရာသိကောင်းကိုယ့်ရဲ့ခန္ဓာจิตမှာယုံကြည်စရာသိကောင်းတယ်ဆိုတာပေါ်ရတယ်။ဒါနဲ့ဘုရားဒီလိုလုပ်ကြပြီတော့တဏှာနာမိကံတော့ပေါင်းရမရဘူးဆိုတော့ယုတ်တယ်လို့မကြည့်နဲ့သင်္ကာရိပုဒ်ကြီးကြည်လာနော်သင်္ကာရိပုဒ်ကြီးကြည်လိုက်သင်္ကာရိပုဒ်ကြီးကသူကြီးပါရမီရံနဂင်ကျင်းကဘာသိဆိုတော့ပါရမီရှိပြီးတော့လည်းရံဖြစ်ဖို့ဘု
မန်ကြီးတော့သွားပြီးအိမ်မကြ။အဲနဲ့ပြိဿနေရတော့သူ့မိသားစုဒီမှာကူ။ဒါနဲ့သူဒါနာကျန်ဒါနဲ့ရှာမလို့သူပြောပန်းနေတဲ့တိသေးနဲ့အဖြစ်နဲ့ပြောပန်းနေတော့မတော်ဘူးဆိုသင်းကြီးဆရာကြီးပြောပါ။ဘောရကင်းကြီးတို့ဝတ်တော်ဝမျိုးပြီးသင်္ကေတလိုပဲအခန့်ကြားတဲ့အချင်းသင်နေတာပဲမိခရီးကြီးပြန်လာမင်းဒီရတာမဟုတ်ပါဘူးသူကဒီကင်းကြီးဆက်ရတာမဟုတ်ဘူးပေါ့သာသူဆရာကြီးပြောပြီးဆက်ရတာရှားအောင်ဆိုပြီးဒီကရာဒီလိုတော့ဟုတ်ရဲ့ဆက်ရတာချက်ပရမဒီလိုနာဝရကအသည်ဆိုတဲ့ရာမေတ္တာကဒီနေ့မျိုးပါပဲဆန်းကန်အကစီရန်ကဆန်းကန်ရန်ကြရယ်ဆန်းကန်ဆန်းကန်ကဒီကရာဒီပုဂ္ဂိုလ်အင်းတွေလဲကြည့်လိုက်ဘုဘုံစားပုံနဲ့ကြည့်လိုက်ဟောဒီအတုတရားနဲ့ဝန်းနဲ့ကြည့်အမှုငယ်လေးမြင်နေတဲ့ဒီတရားဒီရန်နဲ့ကြည့်တယ်ပြောဖို့ဆိုဖို့အင်းတွေရဖို့ကျေတဲ့ဒီကရာဒီအကစီရယ်ဆန်းကန်ပါဒီကရာနောက်ကလိုက်ဝရဆံလိုက်တာဝတ္တိရင်းလိုက်တာဘုရားကလည်းကြားကြအောင်ထောက်တော့ဆံကပြန်လိုက်ကြတယ်ရှင်သူရှိသူမဲမယ်မဲရခြင်းတရားကြီးကိုရှိတဲ့ပုဂ္ဂိုလ်ပဲဆက်ပြီးလိုက်တော့နောက်ဆံကပြန်မဲ့မဲပြန်လိုက်ရပြတာရှင်ဘုရားရှင်ဘုရားနေဝင်တယ်လို့ဘုရားကတရားကြီးနဲ့ရှိဖို့ကြေရတယ်နေတော့ရှင်ဘုရားဘုရင့်ကြီးတို့အာဂေါရမရဲ့တပည့်တော်ကွာအသိရှိကပြောဂေါရမရဲ့တပည့်တော်အဇံတရားချုပ်ဥရံဝါရီမာသမနောမာသမနောဝန်ဒီဂေါရမကြီးဥရံဝါရီဒီလိုဟောလို့ရှိတယ်ကွာအကျောင်းပြရင်ကျုပ်ဖြစ်တယ်။ကျောင်းပြရင်ကျုပ်ဖြစ်တယ်ဆိုတော့ဘာဟောလိုက်ကြလဲဆိုဖြစ်တဲ့အတွက်ဟော။မင်းတို့ဟောလိုက်တာနဲ့ကျောခန္ဓာညာနဲ့လိုက်တာ။ဟောခန္ဓာဝရမှာအကျောင်းပြလို့ကျုပ်ပြရည်ကိုကျင့်တယ်။အဲ့ဒါကိုဝေနာကျင့်တယ်ဆက်ကဆက်လို့ဝေနာဖြစ်တာပဲ။ဒါညာနဲ့ပြီးတော့အကျောင်းပြရင်ကျုပ်ဖြစ်တယ်။ကျောင်းပြရင်အဲ့ဒီကဆက်ရသူအဲ့ဒီကနေဒီကလာခန္ဓာကညာနဲ့လိုက်တော့ဟောခန္ဓာထဲမှာထုတ်တာပဲ။သာသာဆိုလို့ဝေနာပြန်သာသာဆိုလို့ဘုရားခန္ဓာရုံးမှာရှင်ရှင်ချက်ချင်းပဲရှိပါတယ်။ဒါပြန်ဘာမှမရှိဘူး။ဘုရားတော်ရှိတာလားဆိုပြီးညာတော့လိုက်တော့မပြတ်နိုင်ဘူး။သံဃာညာမှာတန်းနေဒီကရားနဲ့နားလိုက်ရောအခန်းဘုရားဗန်ကြီးဖြစ်ပြန်နိုင်ဒီပြန်မင်းဒီပြန်မင်းဖြစ်တဲ့ဆုံးပေါ်လေအဲဒီကံပေါ်တဲ့ဘုရားဗန်ကြီးဒီကကပါတော့ဘုရားရှင်တရားမှာအဘဒင်္ဂနာဖြစ်တဲ့ကတ္တရှင်ဝိနေသုတ်တယ်ခန္ဓာရုပ်မှာနော်အဲ့ဒါဖြစ်ဖြစ်ပဲပြောမှာဝိနေပေါ်ရင်ပေါ်ရဲတန်မြတ်ရှိတဲ့ရှင်ဘုရားဖြစ်ပါရင်ဥဖတ်တဖြစ်လို့ဖြစ်တာသူကံပြုတ်တော့ရရင်တန်မြတ်ပေါ်လာလို့ရှင်တော့ဥဖတ်တဖြစ်လို့ထူတာပေါ့ဒီလိုညာကောင်းနေတာပြည်တော်ရှိတတ်ကြပါလားအာဝိနာသုံးမျိုးဝိနာငါးမျိုးစိတ်ကြချူဒုက္ခဒုက္ခသောမနာကဘောမနာကဥပ္ပခာဆိုတော့ငါးမျိုးအဲ့နာမည်ကိုဓမ္မရှင်နဲ့အဓိကကလည်းရှိနေလို့ရှိရင်ဘယ်နဲ့ဘုံနာနာခရုတ်ကိမိစ္ဆာတော့ပြင်းလို့ဒီလိုနာရီကိုဖြစ်ပြတယ်ဖြစ်ပြတော့ဘုံနာကိုအောင်ရှုဖွင့်ရှုနော်ဘုံနာကိုဘုံမရာရှင်နဲ့တော့ဆိုလိုက်လို့ရှိရင်ဘယ်နဲ့ခန္ဓာဝေနာပြောတယ်ဆိုတော့ခန္ဓာပြတ်တာဝေနာဘုံမရာရှိတာဘုံနာကိုဘုံပြောတော့ခန္ဓာကျမ်းနေတယ်အဲ့ဒါခန္ဓာပြုတ်ကြလာလို့မြဲတဲ့ဒီကောကပေါ်လာဝိညာဉ်ကမှရှိတာဝိညာဉ်ကဘယ်မှမရှိကြမရှိဘူးဆိုဝိညာဉ်ခန္ဓာရှိတယ်ဘယ်တက္ကခန္ဓာရှိကြလို့ရလားမလို့တော့ဘူးဝိညာဉ်ခရောပုစုခရောကဟုတ်လားဝိညာဉ်ဝိညာဉ်ခရောကောင်ရှိနေတော့ဘိက္ခုရံမိစ္ဆာတမိတ်ကနာကနာမရှိဘူးပြိမ့်လို့တော့ခန္ဓာရှိရမယ်ကိလေသာပြိမ့်လို့ကံပြီးဟောလို့ရှိရင်ဆိုတော့ခန္ဓာရှိရမယ်ပဲသရဗံသရကနာရံပြီးတယ်ပြောတာနော်ဘောကြဒါကငရဓမ္မတော့ဒီနေ့အကြောင်းမရှိတဲ့ပုဂ္ဂိုလ်ဝိညာဉ်ပေါ်ပုံနဲ့အကြောင်းမရှိတဲ့ပုဂ္ဂိုလ်ဝိညာဉ်ပေါ်ပုံနဲ့ဖြတ်ချာနာမချာနာဘူးလားအဲ့ဒါအနန္တပါဠိကလည်းမမာနဲ့ပါဠိကိုလည်းသင်္ကြန်ပုဂ္ဂိယကဘာလို့လို့ရှိတယ်
အဲ့ဒါတော့ဝင်လို့ရှိတယ်။ပါဠိကတော့နာမလို့ရှိဘူး။အမှတ်ကတော့ပြောပါဆိုတော့ကြဒီမှာအမှတ်ကြီးကသဘောတည်းကြီးပဲပြောနေတယ်ဆိုတော့သဘောကျကြ။အဲ့တော့ဟောလိုက်တဲ့အချိန်ဆိုတော့အတိကအကြံဖြင့်ရင်ကျုပ်ဖြစ်တယ်အကြံဆုံးရင်ကျုပ်ထုတ်တယ်။ဆိုတော့ခန္ဓာကိုယ်ကလည်းငါဒါလည်းရှိတယ်။အဲ့ဒီပါကြီးလေးအကြံဖြင့်ရင်ကျမ်းချုပ်ရင်ဒါရိုက်ရှိတယ်ဆိုတာသိပြီကလည်းခန္ဓာကိုယ်ကဖြစ်ပြက်ခဲ့ရှိတယ်။ရုပ်ဆိုတာကအပြုတ်ဖြစ်ပြက်။ဝိညာဉ်ဆိုတာလည်းရှိတာကတော့အဲခန္ဓာ၅ပါးကခန္ဓာ၅ပါးလို့သာဆိုရပါလေတဲ့။ဒီကတော့ဖြစ်ပြက်ခဲ့ရှိ။အဲ့ဒါကိုဓမ္မရဲ့ဉာဏ်ရှုမောင်းရှုလို့ရှင်းတယ်သူသောင်းရှုလို့ရှင်းနိဗ္ဗာန်ပဲဆိုတာကိုဉာဏ်ကံပေါ်လိုသေးလား။အဲ့ဒါကအစဉ်ကြီးနဲ့သတ်တာကတည်တယ်။နောက်ကျတော့ဆမ္မတိသက်ရှင်တဲ့အခါကျတော့ဘောတဲ့ဒီကမ္မကပရိသတ်ဘုရားသခင်ကရုဏာကြီးကဝေဒနာကမ္မန်းခေါ်ဝေဒနာကမ္မဟောတဲ့သူကနောက်ကရခတ်ပြီးတရားနာ။အဲ့ဒီတရားနာမှတန်းဟောဘုက္ခောကသတ်တာကတည်တယ်။သူကဝေဒနာကမ္မကိုရှုပြီးရှုမှပြီးဟောဝေဒနာမင်းကသူ့တူပါလေဒီကမ္မကလည်းအဲ့ဒါနဲ့ကဥဒနာသုံးမျိုးကိုလက်ပြီးစီရင်မှတ်တယ်။ဘုရားနာကရက်ခိုင်ရန်ခန္ဓာထဲမှာညံလှက်ပြီးပြောရတယ်။အဲ့ဒီကောင်ကရမ်းတာဖြစ်။အသတိနဲ့ကြိုးတော့သတ်တာ။ဘုရား။ဘာကြောင့်သူအသတိကိုကလျာဏမိတ်တူခန်း။အော်သူကပဲအမှားရတယ်ဆိုတော့ဆက်မှတ်ကလောသော။ဘုရားကသူကမြေရင်းကြံနေမြေသူ့ဆရာသတိဘယ်ကျင်းပါလဲမလို့ဒီနေ့အနောက်ကမှကျင်းတယ်အနောက်ကလည်းနောက်ကမှကျင်းတယ်ဆိုသူကရှိနေလို့ချင်းသူကောင်းတာအနောက်ပြုဒီနေ့မြတ်ကကျင်းတယ်လို့ပြင်ကြလို့ချင်းသူကောင်းမြောက်ပြုမှတ်သွားလဲဝိချာကမှအိတ်တယ်ဘယ်ကလည်းရောရမ်းတယ်ကြည့်ရတယ်ရှင်တက္ကသိုလ်ပြပုံနာပဲသူတို့ကျင်းနောက်ကောင်းပြီးဆုံးတော့ပါပဲလို့ပြောကြတယ်ကြည့်ရင်ခံရသေးတယ်ဟာဘုရားပြောတဲ့ကံကရမကြီးကပြောတာဟာအာရှိရကုဏနန္ဒောဆိုပြီးကြတယ်သူဆရာသူဥတ္တရီအိတ်တာပမာဥမဟုတ်ဘူးဥစ္စာဆရာကိုယူစီလင်းကြတဲ့သဘောဒါကိုသိသိကျန်ကျန်လိုက်နာကြဆိုပြီးဆရာကတော့မြည်ပေးတယ်ဒါကြောင့်ကောင်းဘူးပြုတာလုံးရမဟုတ်ဘူးကိုချင်းရှိမရှိတာကိုပြုတာကောင်းဆုံးအာရှိကောင်းဒီမှာမြောက်ကောင်းဒီသေးတဲ့သူဘာလဲဒါကြီးအပေါ်လေးရင်းနေကြလားဘာမှမဟုတ်ဘူးဥစ္စာဘုရားမရှိတဲ့စီကူကောင်းပြုပြီးကာလာဩအဲဒါကြောင့်ငါကလျာဏမိတ်တဲ့ကြောင့်တရားရည်ရမြတ်ရပြီတဲ့ဆိုပြီးကာလာသူကတော့ဆယ်ရှိတယ်ပဲပြုတာသဘောပါကြအဲဒီမှာကလျာဏမိတ်ကနေပေါင်းလိုက်လို့တခါတည်းသတ္တဗံကြည့်တယ်သတ္တဗံကြည့်နောက်ကျတော့သတ္တဗံကြည့်ပြီးဆိုလို့ရှိရင်နောက်ကျတော့သူတရားရထရမယ်တရားကနာကဉာဏ်နာဖြစ်သူရောက်သွားတယ်လို့ဆိုရစဝိမာန်ရောက်သွားပေါ်ကြဝေဒနာကမ္မထမရောက်ဒါကြောင့်ဝေဒနာနဲ့ပြဉ္ညာနဲ့ကိုကောင်းတာပဲအထက်သိဉ္စဝေဒနာနဲ့တက်တက်ကြပါနေရင်စိတ်ကနုပဒနာနဲ့တက်ဒေရာကနာမနန္ဒသိဉ္စဝေဒနာနုပဒနာနဲ့တက်ဒီဝိသုကလားဝိဉ္ညာဒါရင်းနေဒီရင်တော်ကြပါ